နိုဝင်ဘာလ14ရက်နေ့ဗုဒ္ဓဟူးနေ့ညနေ 9:00 တိတိတွင်ဒင်နီ၏အခန်းတကားကိုခေါက်တံပေါ်လာသည်ဒင်နီကလယ်စည်းကိုဆွဲဆန့်ကတစ်ချက်နှာခေါင်းနှံ့ရှူလိုက်သည်မုတ်ဆိတ်ရိုက်ပြီးနောက်လိမ့်လေးရှိသည့်အလှရည်တွေဘုံပေါ်လက်အော်လိမ့်ထားသဖြင့်သူ့အခန်းတစ်ခန်းလုံး Old Spice အလှရည်နှံ့တွေမွှန်းနေသည်ဝင်ခဲ့ပါဟုပြောကပဒင်းပေါက်စီပြေး၍တကားကိုမှဖွင့်သည်ထို့နောက်ဒဂမကြီးကိုဖွင့်ပေ၏ဟယ်လိုဟုမာရီယာကနှုတ်ဆက်သည်သူအရက်ကမြင်သဖြင့်ရုတ်တရက်သူ့မျက်နာကိုဒင်းနီကောင်းကောင်းမမြင်ရတို့ရရင်မျက်နာကိုမော့မကြည့်မီသူမြင်နေရသည့်ရက်ဝန်းသည်ပင်လျင်တော်တော်စိတ်ဝင်စားစရာကောင်းနေပြီမာရီယာသည်ရရက်ဆက်ဆက်လှသည်ဝိုင်းဆက်၍တစ်ဖြက်ဖြက်တောင်းနေသောမြေထဲပင်လယ်ရောင်မျက်လုံးပြပြကိုရှီလျားမဲနှက်သောသပင်များကပေါင်းခတ်ပေးထားသည်ဒီနေ့ညအဲလီယော့ဆောင်တွင်သူနှင့်အတူလာ၍ညစာစားမည်ဆိုသည်မှာမယုံနိုင်စရာမဟုတ်တော့လူတိုင်းကမူပါဇက်အဟောင်းသားဖြင့်ငေးကြည့်ကြပေလိမ့်မည်ရှင်နှင့်စကားပြောခွင့်ရလို့ဝမ်းသာလိုက်တာဟုမာရီယာကလိုက်လိုက်လေလေပြောသည်ကျွန်တော်လည်းဝမ်းသာပါတယ်ပြီးတော့မာရီယာရဲ့စိတ်ကူးကိုကျွန်တော်စိတ်ဝင်စားတယ်လေ။ဒါတောင်ရှင့်ကိုမာရီယာဘာမှမပြောရသေးဘူးနော်။အော်ကျွန်တော်ပြောတာကကိုပိုင်ဘဲလေးကားဆက်တစ်ခုကမယ်ဆိုတဲ့စိတ်ကူးကိုပြောတာပါ။ကုတ်အင်းကြီးကိုကျွန်တော်ချွတ်ပေးမယ်လေ။ဟင်းအင်းမချွတ်တော့ဘူး။နည်းနည်းချမ်းစင်စင်ဖြစ်နေလို့မာရီယာကခက်ရွံ့ရွံ့ပြောသည်။ဒင်နီကပရင်ပေါက်သွားပဲ။အော်ဟုတ်သားပဲ။ကျွန်တော်ကတော့လေကောင်းလေတန့်ဝင်တာကိုသဘောကျတာလေကောင်းလေတန့်ကလေးရှူလိုက်ရရင်ခေါင်းထဲမှာကြီးသွားတာပဲဒင်နီကသူ့ကိုကလတ်ထိုင်းတွင်အထိုင်ခိုင်းသဖြင့်မာရီယာဝင်ထိုင်သည်သူတို့နှစ်ယောက်ပြောလိုက်သည့်စကားတွေကပြက်တောင်းပြက်တောင်းအဆက်အဆက်ရဲလို့မရှိလားစောင်းရသည်ဒန်းချောင်းကြီးတော့မဟုတ်တန်ရမာရီယာကိုကြီးရသည်ကရှက်တပ်ပုံရသည်ထမင်းစားကန်းသို့ရောက်လျင်တော့စကားလက်ဆောင်ကြလိမ့်မည်လားမသိရမကလေးပါလီတောက်မလားဟဲ့အဲမာရီယာမတောက်တော့ဘူးအကတင်နန်းသူတွေအတွက်တောက်လို့မကောင်းဘူးလေ။အိုးအိုးကျွန်တော်ကရှယ်ရီကိုပြောတာပါ။ဟာဗတ်တွင်ဆိုယိုးစကားတစ်ခုရှိသည်။ဝီစကီသည်လူကိုကြွစေသည်။ရှယ်ရီကရွစေသည်တဲ့။မာရီယာကယမကားတို့ဘားတို့ကိုလုံးလုံးမကြိုက်တာပါ။ဟုတ်တောင်းပန်တန်ကလေးဖြင့်ပြော၏။ဒီလိုဆိုကိုကာကိုလာရော။ရပါတယ်။မာရီယာကဘဲလီကားဆက်တူကလေးတစ်ပုဒ်တင်ချင်းချောင်းဖြင့်သူ့စိတ်ကူးကိုပြောပြသည်သူ့စကားများကိုနားထောင်နေစဉ်ဒင်နီသည်မာရီယာကိုရှင်းရှင်းဆဆကြီးစိုက်ကြည့်နေသည်တို့ရာတွင်မာရီယာကမူရှက်နေသဖြင့်သတိမထားမိမာရီယာကသူ့စိတ်ကူးကိုနာယီဝက်လောက်ပြောပြ၏မာရီယာ၏ဘဲလီပြဆက်တူကလေးနာမည်ကိုအာဂီရီယာဟုအမည်ပေးထားသည်မာရီယာသည်တီအိုခရစ်တက်၏ပြဆက်များဗာဂျီယာပြဇက်များနဲ့ရောဘတ်ဂရေ့စ်၏ဂရိဒဏ္ဍာရီများကိုဖတ်ခဲ့ပြီးထိုဝက်ထဲမှဇက်လန်းအချို့ကိုယူထားသည်ဘဲလေးတွင်အဓိကပါဝင်ကပြမည်သူများမှာတိုးချောင်းသားများနဲ့တိုးချောင်းသမားကလေးများဖြစ်ကြပြီးနတ်သမီးလေးတွေကိုလိုက်ဖမ်းနေကြသည်နတ်ဆိုးကလေးများကဝင်လိုက်ထွက်လိုက်လှုပ်နေသည့်ဟန်ကိုဇက်ခုံနောက်ခံတွင်ထည့်ထားမည်သူ့ဇက်လန်းကမဆိုးတီလုံကောင်းကောင်းပြခွင်းကောင်းကောင်းနဲ့တီးနိုင်လျင်အောင်မြင်မည်မဟုတ်ချနောက်တနေ့လက်ဖက်ရည်တောက်ချိန်၌မင်းညကသူတွဲခဲ့သည့်ကောင်မလေးဘလောက်လှချောင်းကိုသူ့အနာစပွဲနာမှာဖြတ်သွားသည့်ចောင်းသားများပြောသွားကြသည်ဘယ်သူរីမန်းတော့မသိဒင်နီကယောက်ျားလေးတို့ထုံးစံဂုံယူကြည်နှက်စွာပြုံးသည်ဟုတ်သည်အဲလီယော့ထမင်းစားကန်းထဲတွင်မာရီယာလိုចောင်းသူချော့ချော့တယောက်မှမလာဘူးသည်တချို့တငယ်ချင်းများကဒင်နီတော်တော်ခရီးရောက်နေပြီလားဟုနောက်တလို့ပြောင်းတလို့ဖြင့်မေးကြသည်မာရီယာ၏ဂုံတိတ်ခါကိုထောက်တော်အဖြစ်ဒင်နီသည်ထဝက်ချောင်းကိုစကားအဆက်မခံတို့ရာတွင်မာရီယာကိုသူ့အဆောင်ပြန်ပို့သောအခါ၌ကသူ့တသက်တွင်မာရီယာကိုဘယ်တော့မှနန်းခွင့်ရတော့မည်မဟုတ်ဟုဒင်နီထင်လာသည်မာရီယာကအယက်မြင့်လွန်းသည်သူတို့လုပ်ငန်းအရာနောက်ပိုင်းတွင်မာရီယာသည်သူ့အခန်းသို့မကြာခဏရောက်လာမည်ဖြစ်သည့်တိုင်သူ့အဖို့မျှော်လင့်ချက်မရှိအလားအလာမရှိမာရီယာ၏အယက်ကငါးပေဆဲလက်မှစနိုးဝိုက်သည်လူပုကလေးခုနှစ်ယောက်တို့၏ပလေတိုနှင့်စိတ်ကူးယဉ်အချင်းမိတ်ဆွေများသာဖြစ်တတ်ခဲ့သောသူသည်လည်းမာရီယာ၏ပလေတိုနှင့်မိတ်ဆွေများသာဖြစ်လိမ့်မည်။အင်ဒရူးအဲလီယော့၏နေ့စဉ်မှတ်တမ်းနိုဝင်ဘာ12/1956 ကျောင်းသားတစ်ဆိုရာအိဆက်ဆက်ကုတ်ချောင်းချာမထုံထက်သေးနဲ့လို့တချို့လူတွေကထင်မှတ်မှားကြတယ်။
စိတ်လုံရှားလွယ်ခြင်းမရှိလို့ယူဆကြတယ်။သူတို့မှာသဘင်ဖွားပြီးခေါင်းကုပ်ရတာမျိုးမရှိ၊ချွေးပြန်တာမျိုးမရှိလို့လည်းထင်တတ်ကြတယ်။အမှန်ကတော့ဒီလိုမဟုတ်ပါဘူး။ចောင်းသားတစ်တွေမှာလည်းမျက်လုံးနှင်မဲ၊ခြေလက်အင်္ဂါနှင်မဲ၊ခံစားချက်နှင်မဲသူ့ကိုတွားပြီးအနှင်းဆိုင်တွေးထွက်မှာပဲ။သူ့ကိုနာကျင်အောင်လုပ်ရင်អော်မှာပဲ။တွင်းနဲ့ကိုတားနဲ့ကိုမဟုတ်လား။ဒီတော့ကိုယ့်ရဲ့တငယ်ချင်းလည်းဖြစ်အခန်းပေါ်လည်းဖြစ်တဲ့မိုက်ကယ်ဝီဂယ်ဟာလည်းဒီအတိုင်းပဲပေါ့အယက်မြင့်မြင့်ရောက်ချောချောနဲ့လှေလော်တင်ကပ္ပတိန်ចောင်းသားတရတငယ်ချင်းတွေကြားမှာပျော်ပျော်နေတတ်ပြီးတငယ်ချင်းတွေကချစ်ကြတဲ့မိုက်ကယ်ရဲ့လေမကြခင်တုန်းကဖယာဖီကိုအားလည်းရပြန်သွားတော့အသေးခွဲပြန်လာခဲ့တယ်သူ့ရည်သားကအဆက်ဖြတ်လိုက်ပြီးတဲ့သူ့ထက်အသက်အများကြီးကြီးတဲ့လူတစ်ယောက်နဲ့လက်ထပ်တော့မယ်လို့ပြောလိုက်တဲ့အဲ့ဒီလူကအသက်30နာကတ်နေပြီးတဲ့မိုက်ကယ်ဟာတရင်တွေအားလုံးကိုဥပိ္ပခာပြုထားလေသလားတော့မသိဘူးအ ਨੇ ဆုံးចောင်းကိုပြန်လာသည့်အထိတော့ဥပိ္ပခာပြုပုံရတယ်တညက်နေထမင်းစားကမ်းမှာတန်းစီကြတော့သူကစပွဲထိုးတရကိုလှမ်းပြီးနာတာလူပွဲတော်အတွက်ကျက်စင်တက်စရာရှိရင်ကျွန်တော်တက်ပေးမယ်လို့လှမ်းပြောလိုက်တယ်သူကရရဲမမော့နဲ့ပြောတော့စပွဲထိုးတွေကလည်းနောက်ပြောင်နေတယ်ပဲထင်တာပေါ့မိုက်ကယ်ဟာပြောပြောဆိုဆိုနဲ့ပါလာတဲ့လွယ်အိတ်ကြီးတွေကမိတပ်သမားတွေတုံးတဲ့ပစိန်ကြီးကိုထုတ်ပြီးတော့ထမင်းစားကန်းအောက်မှာလွတ်ထားတဲ့ကြက်စင်ကြီးတစ်ကောင်ကိုလိုက်တက်နေတယ်။ထမင်းစားကန်းထဲမှာစပွဲတွေဖျို့ဖျဲ၊ပကံပြားတွေကွဲလို့ကွဲ၊ထမင်းစားကန်းထဲမှာရောက်နေတဲ့နီးပြစရာတွေ၊ကြောင်းသားတွေ၊မိန်းကလေးဆောင်ကဧည့်သည်ကြောင်းသူတွေလန့်ပြီးဟိုပြေးဒီပြေးဖြစ်ကုန်ကြတယ်။ဒါနဲ့တက္ကသိုလ်ရဲကိုလှမ်းခေါ်ရတယ်။ဒါပေမဲ့မိုက်ကယ်ကတောင်းချမ်းနေလို့ရဲနှစ်ယောက်လည်းအနားကိုမကပ်ရဲကြဘူး။နောက်ဆုံးတော့ဗလာကောင်းကောင်းနဲ့နီးပြဆရာဝေါ်တာကဝင်းထင်းရတယ်။ဆရာဝေါ်တာဟာမိုက်ကယ်အနာကိုတဖြည်းဖြည်းကတ်လာရင်သူ့လက်ထဲကမိသက်ပစိန်ကြီးကိုပေးဖို့တောင်းတယ်။ဒီတော့မိုက်ကယ်ဟာတတိယသွားဟန်နဲ့ပစိန်ကြီးကင်ပြီးရမ်းနေတာကိုရက်လိုက်တယ်။သူ့လက်ထဲမှာလူကိုသေးသေးလောက်တဲ့လက်နက်ကြီးတစ်ခုရှိနေတယ်ဆိုတာကိုလည်းဒီတော့မှတတိယသွားဟန်သူရဲ့ဘာကြောင့်သူဒီလိုလုပ်နေတယ်ဆိုတာကိုလည်းသိပုံမရဘူး။ဆရာဝေါ်တာကပစိန်ကြီးကိုထတ်တောင်းတယ်မိုက်ကယ်ကလည်းယဉ်ကျေးပါတယ်ဟုတ်ကဲ့ဆရာဆိုပြီးပစိန်ကိုလှမ်းပေးတယ်တည့်ရချိန်မှာကျမ်းမာရေးဌာနကဆရာဝန်နှစ်ယောက်ရောက်လာပြီးဆရာဝန်နှစ်ယောက်ကသူ့ကိုစေးရုံခေါ်သွားတယ်ဆရာဝေါ်တာကသူ့လဲလိုက်မယ်ဆိုပြီးစေးရုံကိုလိုက်သွားတယ်စေးရုံကဧည့်သည်လာခွင့်ပေးတာနဲ့ကိုလည်းစေးရုံကိုတွားကြည့်တယ်ကိုတို့တက္ကသိုလ်ကဟာဂျူလီလို့ခေါ်ကြတဲ့မိုက်ကယ်ကိုကြည့်ရတာတော်တော်စိတ်မချမ်းသာစရာပဲငိုလိုက်ရေလိုက်လှုပ်နေတယ်ဆရာဝန်တွေကတော့ကောင်းကောင်းအနားယူဖို့လိုတယ်လို့ပြောကြတယ်။တနည်းပြောရရင်တော့သူဘယ်တော့မှပြန်ကောင်းမယ်ဆိုတာမပြောနိုင်ဘူးဆိုတဲ့သဘောပဲ။မိုက်ကယ်ကိုဆေးရုံတင်ပြီးဆေးရဲ့အကြအဆောင်မှုဆရာဖင်လီကစကားပြောရန်ရှိသည်ဆိုကာအင်ဒရူးကိုအခေါ်ခိုင်းလိုက်သည်။မိုက်ကယ်အတွက်ဆရာစိတ်မကောင်းဘူးကွာ။သူဒီလိုဖြစ်နေတယ်ဆိုတာဆရာနည်းနည်းပပတော့ရိပ်မိဖို့ကောင်းတာပေါ့။ခုတော့လုံးလုံးကိုမသိလိုက်ဘူး။တကယ်တော့သူမရှိတာတို့ចောင်းဆောင်မှာရောတို့နှလုံးသားထဲမှာရောဟာလာဟင်းလင်းဖြစ်ကြံရစ်ခဲ့တယ်တကယ်တော့လှေလော်တင်းမှာဒီကောင်ဟာတကယ်ကောင်းစားဒီတော့ဒီနေရာမှာငါចောင်းသားတစ်တရာကိုအစားသွင်းရတော့မယ်သူ့နာမည်ကကြော့ကဲလာတဲ့ဆရာဖင်လင်းကနှိကုံးချုပ်သည်ကြော့ကဲလာဘူဒါပက်စ်အောက်တိုဘာ1956ကြော့ကဲလာ၏ကလေးဘဝကိုကျောက်ဖွယ်လူကြီးနှစ်ဦးကြီးဆိုးခဲ့သည်တယောက်မှာစတာလင်ဖြစ်ပြီးတယောက်မှာသူ့အဖေဖြစ်၏ကွာခြားချက်မှာစတာလင်ကလူသန်းပေါင်းများစွာကိုကြောက်လန့်အောင်လုပ်ခဲ့ပြီးသူ့အဖေကသူတယောက်တည်းကိုသာကြောက်လန့်အောင်လုပ်ခဲ့ခြင်းဖြစ်သည်ဟုတ်သည်ကြော့သည်သူ့အဖေကိုကျောက်ဖွယ်အိုင်ဗင်ဘရင်ဟုထင်နေခဲ့သည်သူ့အဖေသည်ဟန်ဂေရီအလုသမားပါတီတွင်ခေါင်းဆောင်ငယ်ကလေးတဦးမျှသာဖြစ်ပြီးသူ့သားအားမာကစ်လီနှင့်ကျန်းစာထွက်စကားများကိုရွေ့ရွေ့ဆုံးမသွန်သင်တတ်သည်အဖေဟာဘာဖြစ်လို့ငါကိုတစူးစူးလုံနေရတယ်လဲမသိဘူးတကယ်တော့ငါကသူ့ထက်တောင်းသဘောတရားတို့ဘားတို့နားလေသေးတယ်ပါတီကိုငါမဝင်ခြင်းပေမဲ့အဖေကြောင့်ငါဝင်ခဲ့ပြီးပြီဟုသူ့ညမမာရီကာကိုထုတ်၍ညီးမိသည်မာရီကာကသူ့ကိုဖြောင်းဖြားနှစ်သိမ့်၏ကြော့သည်သူ့စိတ်ကိုသူ့ချုပ်သည်တည်းတိုင်းအဖေကသူ့အားချုပ်ချယ်သည်ကိုမကြေနပ်နိုင်ဘာဖြစ်လို့ဆူရမှာလဲအဖေကကုကုသဘင်ရှည်ထားတာကိုနည်းနည်းမှကြည့်လို့မရတာတူတူထားပါလို့ပြောနေတာကြားလာပြီမဟုတ်လားဘာငါကကရုံးစတော့ကြီးနဲ့နေရမှာလားငါတငယ်ချင်းနေလဲ
Elvis Presley လို့သဘင်ရှိထားနေကြတာပဲမဟုတ်လားပြီးတော့အဖေကကုကုအပေါင်းအသင်းတွေကိုလည်းမကြိုက်ဘူးအထူးသဖြင့်စီရယ်နဲ့ပေါင်းတာကိုမကြိုက်ဘူးဘာဖြစ်လို့မကြိုက်ရမှာလဲသူလဲပါတီခေါင်းဆောင်ရဲ့သားပဲမဟုတ်လားအကောင်တွေရဲ့သားတွေတောင်ပါသေးတယ်သူတို့ကြတော့သူတို့မိဘတွေကတိတ်အလိုလိုက်တာပဲငါအဖေလိုမဟုတ်ဘူးအဖေကအိမ်မှာနေပြီးစားတို့ဘားတို့ကြိုက်စီခြင်းနဲ့ခုတော့ကုကုကအိမ်မှာကတ်တယ်လို့မှမရှိတာဒီမမာရီက50တန်းမှာပထမရခဲ့တဲ့ကောင်ခုဆိုရင်လဲဆိုဗီယက်တရားဥပဒေကိုလစ်လာနေတဲ့ကောင်သူတို့နှစ်ယောက်ပြောနေစဉ်သူတို့အဖေအစ်ဗန်ကိုလိုဇာဒီဝင်လာသည်သူ့စကားကိုသူဆုံးအောင်မပြောလိုက်ရအဖေကအဆုံးသတ်ပေးသည်မင်းကမင်းကိုမင်းတော်လွန်လို့တက္ကသိုလ်ရောက်လာတယ်ထင်နေသလားငါအရှိန်ဩဇာကြောင့်ဝင်ခွင့်ရတာကွသိရဲ့လားငါအရှိန်အဝါသာမရှိရင်ဘလောက်တော်နေနေတက္ကသိုလ်ကိုဝင်ခွင့်မရဘူးခုလောက်ဆိုရင်လမ်းမှာတပြက်စီးလဲနေရပြီဝင်ကြီးသားဖြစ်တာကိုကျေးဇူးတင်ဝင်ကြီးမဟုတ်သေးပါဘူးအဖေရဒုတိယဝင်ကြီးရှိပါသေးတယ်ပြီးတော့အဖေရဲ့ဝင်ကြီးဌာနကလည်းစုပေါင်းလေရာဝင်ကြီးဌာနပါဟုတ်ကြောကဝင်ထောက်သည်နေစမ်းပါအောင်မင်းကဒုဝင်ကြီးဌာနကိုအထင်သေးနေလို့လားအဖေတို့လောက်နေတာကလဲသမားတွေကိုသူတို့ထွန်ကျင်တဲ့လဲကိုမထွန်ရပဲခွဲတန်းနဲ့အတင်းထွန်ခိုင်းတာပဲဟဲ့တို့ကအတင်းအာဓမဒီမာအဖေတားဟာလူနုံလူအမဟုတ်ဘူးအေးဟုတ်တယ်မင်းကလူနုံလူအတော့မဟုတ်ဘူးလူရန်ကလမ်းတရေမင်းကောင်မလေးဆိုတာကလေအဖေသူ့ကိုဆွဲမထည့်ပါနဲ့သူစေးဆက်ပညာကိုပါတီကအတင်ခိုင်းလို့သင်ရတာအေးဘာပဲဖြစ်ဖြစ်မင်းသူနဲ့တွဲနေတာငါမှထိခိုက်တယ်ကြောင်းလဲမမှန်မတက်ဘူးကြည့်လိုက်ရင်လက်ဖက်ရည်ဆိုင်မဲထိုင်အနောက်တိုင်းဂီတကိုနားထောင်ကောင်မလေးကဒါနဲ့ပင်အချိန်ကုန်နေတာအနီကိုလက်ဖက်ရည်ဆိုင်ထိုင်ခြင်းသည်အဖေအတွက်အရေးမကြီးအဖေအတွက်အရေးကြီးသည်မှာအနီကိုနှင့်အတူသူတပူးတရွဲလုံနေခြင်းသာဖြစ်သည်တနင်္ဂနွေနေ့ကတွင်ပင်လျင်သူနှင့်အနီကိုတို့လက်ဖက်ရည်ဆိုင်တွင်ထိုင်ကကိုးပေါ်တာ၏တခြင်းများကို၃နာရီခန့်နားထောင်ခဲ့ကြသေးသည်ကြော့သည်အဖေနှင့်ရမ်းမဖြစ်ခြင်းအေးအေးဆေးဆေးသာဆွေးနွေးခြင်းသည်ဒီမှာအဖေတို့ပစ္စည်းမဲ့ဂီတကတာတယ်ဆိုရင်စတာလင်ဖုံးတော်ဘွဲဟာဘာဖြစ်လို့မကောင်းရတာလဲအဖေဤမျက်နာသည်နီးရဲသွား၏အဖေကသမီးဖြစ်သူမာရီကာဘက်သို့လှည့်လိုက်သည်တော်ပြီဒီလမ်းတရဲနဲ့ငါနဲ့စကားမပြောတာပဲကောင်းတယ်ဒီကောင်ဟာမိဘကိုဂုဏ်သိက္ခာကျအောင်လုပ်နေတာဒီလိုဆိုရင်လဲအဖေနာမည်ပြောင်းလိုက်ပေါ့ဗျဟုတ်ကြော့ကပူးဆက်ဆက်ဖြင့်ပြန်ပြောသည်ကောင်းပါရဲ့မောင်ရမြ мян ပြောင်းလေကောင်းလေပဲအဖေသည်ခြေကိုစောင့်ရီထွက်သွားကအခန်းတကားကိုဂျင်းကနေမြည်အောင်ပိတ်လိုက်သည်ကြောကညမဘက်သို့လှည့်လိုက်ကအဖိုးကြီးနှာကက်သွားပြန်ပြီငါကဘာလုပ်လို့လဲသူ့ဖာသာသူကစ်တာမတက်နိုင်ဘူးမာရီကာကပခုံးတွန့်ပြ၏မာရီကာသည်အဖေနှင့်မောင်ကြားထဲတွင်ပုံနာတိုင်းဖြစ်သည်သူတို့သားအဖာနှစ်ယောက်တကြက်ကြက်ဖြစ်နေသည်မှာကြားပြီအမေဆုံးပြီးကလေးကသူတို့သားအဖာနှစ်ယောက်ဤပြိပခါကြီးထွားလာခဲ့သည်ထိုစဉ်ကသူ့အကူကြောက9နှစ်သူက2နှစ်ခွဲအမေဆုံးပြီးသည့်နောက်တွင်အဖေသည်လည်းမူပြောင်းသွားသည်အဖေသည်အမေမရှိတော့သဖြင့်အထီးကျန်ဖြစ်ကစိတ်တူလာပြီဆိုလျင်တာအကြီးကိုသာမဲတော်သည်သူကြီးလာသည့်အခါတွင်မာရီကာသည်အဖေနှင့်တာကြားထဲတွင်ဖြန့်ဖြည့်ရေးသမားအဖြစ်ဝင်ရ၏အဖေအတွက်ဇနီးနေရာတွင်ဝင်ရသည်မောင်အတွက်အမိနေရာတွင်ဝင်ရသည်အဖေကိုနားလဲပါကူကူရဲ့အဖေချက်တန်းလာရတဲ့ဘဝကကြမ်းတမ်းတယ်မဟုတ်လား။အိုးသူ့ဘာသာသူကြမ်းတမ်းလာတာနဲ့ငါ့ကိုဘာလို့မဲရတာလဲ။ငါလဲနားလဲဖို့စူးစမ်းပါလေ။သူ့မှာသူ့အလုံးနဲ့သူပြိနေတာ။ဟုတ်တယ်မာရီယာ။ပါတီခေါင်းဆောင်တွေအားလုံးဟာမျှော်မှန်းချက်ကြီးတွေရှိကြတယ်။သူတို့ရဲ့လဲရာစီမံကိန်းတွေမအောင်မြင်ဘူး။စီမံကိန်းတွေမအောင်မြင်တော့သူ့ကိုအထက်ကကျိန်းတယ်။ဒီတော့သူ့ဒေါသတွေမကြည်နှက်ချက်တွေကိုဘယ်သူပဲလှည့်လာတယ်လဲ။ငါ့ဘက်ကိုပဲလှည့်လာတာပေါ့။သူစိတ်ဆိုးရင်ပိတ်ကံရအောင်အိမ်မှာခွေးတကောင်မွေးထားရမလို့ဖြစ်နေပြီ။ကြော့သည်တစ်ဖက်ကသူ့အဖေနဲ့မတည့်သည့်တိုင်အခြားတစ်ဖက်တွင်မူသူ့အဖေစိတ်ပြက်လက်ပြက်ဖြစ်နေသည်ကိုကိုချင်းစာနာပုံရသည်ဟုမာရီကာထင်သည်။အဖေသည်ကာပိုစတာဗာရင်အလောက်တင်ဖနှက်ချုပ်သမားလီဘဝမှာတက်လာခဲ့သူဖြစ်၏။သူ့ဒုက္ခမှာအခြားမဟုတ်သူ့လိုသားမန်လူတယောက်ထက်အဆများစွာထက်မြက်သည့်သားတစ်ယောက်ကိုမွေးလာခဲ့မိခြင်းဖြစ်သည်။တရားချက်ကိုအဖေရောသားပါရင်ထဲကသိနေကြသည်ထို့ကြောင့်သာလျှင်သူတို့နှစ်ယောက်သည်တယောက်ကိုတယောက်ချစ်၍မရဘဲဖြစ်နေကြခြင်းဖြစ်သည်တရင်ထူးတယ်ဆရာ
အနီကိုသည်ဥပရေသင်္နစာသင်ချိန်တစ်ခုနှင့်တစ်ခုကြားတွင်ကြော့ကဲလာကိုဖမ်းမိအားပြဒရိတ်သာလမ်းမကြီးကိုခတ်တော့တော့ကူးလာခဲ့သည်ဘာထူးတာလဲစစ်စစ်ကြည့်တော့ကိုဝင်မရှိဘူးလို့ဆရာဝန်ကပြောလိုက်တယ်မဟုတ်လားကြော့ကပြောသည်ဒီကိစ္စမဟုတ်ပါဘူးဒါကတောက်ကြနေမှသိရမှာအနီကိုပြောတာနားထောင်စမ်းပါဦးပိုလန်ចောင်းသားတွေကကိုမူကာကိုထောက်ခံတဲ့အနေနဲ့တပိတ်မှောက်လိုက်ပြီတဲ့သူတို့ကိုထောက်ခံတဲ့အနေနဲ့အနီကိုတို့လည်းဆန္ဒပြပွဲလုပ်မလို့မဖြစ်နိုင်တာအနီကိုရဲ့လှစ်ဝက်ပလိတ်အဖွဲကမင်းတို့ကိုလှုပ်ခွင်းပြုမတယ်လားမင်းတို့ကိုကောက်သွားမှာပေါ့ပြီးတော့အပြင်ဘက်ကရုရှားမိတ်ဆွေတွေကလည်းအလဲရောက်လာမှာပေါ့ဘာပဲဖြစ်ဖြစ်ကြော့လည်းလိုက်ရမယ်ကွာကိုတို့နဲ့အတူတူပေါ့ဒါတင်မကဘူးပိုစတာတစ်ခုလည်းကင်ရမယ်အနီကိုတမနဲ့လုံးဆွဲလာခဲ့တာဒီတော့ကြော့ဘာကိုဆုံးဖြတ်မလဲပူလန်ចောင်းသားတွေကိုထောက်ခံမလားမထောက်ခံဘူးလားကြော့ကဲလာပြုံးသည်သူ့ကိုဒီလိုပိုစတာတစ်ခုကင်၍ဆန္ဒပြသည်ကိုမြင်လျင်အဖေသည်သူ့အပေါ်တွင်သဘောထားတစ်မျိုးပြောင်းလာကကျင်နာကောင်းကျင်နာလာလိမ့်မည်ဟုသူထင်သည်ကောင်းပြီလေကိုကဟိုပိုစတာကိုကင်မယ်ဟုကြော့ကဲလာကပိုစတာတစ်ခုကိုလက်ညှိုးထိုးပြသည်ဟန်ဂေရီပြည်အတွက်ခေါင်းဆောင်မှုသည်အလိုရှိသည်ဆိုသည့်ပိုစတာဖြစ်သည်သူတို့နှစ်ယောက်သည်နမ်းကြ၏မလ15ရက်ရှင်ပြင်းကြီးတစ်ခုလုံးသည်မျောလင့်ချက်ဖြင့်လှုပ်လှုပ်ရွရွဖြစ်နေသည်အလံများပိုစတာများကိုကိုင်းဆောင်ထားသည့်ထောင်ပေါင်းများစွာသောចောင်းသားများသည်ရှင်ပြင်းထဲရှိမျက်ခင်းများပေါ်တွင်စုယုံမိကြသည်သူတို့အထဲတွင်စက်ယုံများចောင်းများတက္ကသိုလ်များမှကိုယ်စားလှယ်များလည်းပါသည်အမျိုးသားဆက်သွယ်အဖွဲ့မှလူငယ်အမှုပညာရှင်တစ်ယောက်သည်ရှင်ပြင်းအလယ်ရှိဟန်ဂေရီကပြဆရာကြီးစန်တော်ပီတိုဖီ၏ကြောက်ရွံ့ကြီးပေါ်သို့တွေ့တက်လာခဲ့ကစာဆိုကြီး၏အမျိုးသားမော်ကွန်ကပြကြီးကိုရွတ်သည်ထိုကပြကြီးသည်1848ခုဟန်ဂေရီတော်လှန်ရေးကြီးကိုဖောက်ခွဲခဲ့သည့်ကပြကြီးဖြစ်သည်ထိုကပြတဲတွင်ပါသည့်လောက်ဆရာအလောက်ယခုလောက်ကြအခုမလောက်ကဘေခါမြတ်သည့်လမ်းမရှိဆိုသည့်အပိုက်ကိုရောက်လျင်လူတို့ကြီးကပို၍ကျဲလောင်စွာရွတ်ဆိုကြသည်လူအုပ်ကြီးမှတဖြည်းဖြည်းများသည့်ထံများလာခဲ့လေပြီ။အရေးကြီးသောအဖြစ်အပျက်ကြီးတစ်ခုပေါ်ပေါက်နေပြီကိုကြော့ကဲလာပထမဆုံးအကြိမ်ခံစားမိသည်။သူသည်လည်းထိုအထဲကအစိတ်အပိုင်းတစ်ခု။နောက်ဆုံးတွင်ဆန္ဒပြပွဲကြီးအစပြုသည်။တစ္ဆပန်းနီနီတွေကိုကင်ပြီးကြွေးကြော်သံများကိုအော်သူများကရှေ့ဆုံးမှချီတက်ကြသည်။ဆန္ဒပြသူများသည်ဘူဒါပက်စ်မြို့တော်ကြီး၏လမ်းမကြီးများပေါ်သို့ရောက်လာကြသည်။သူတို့ကြောင့်ရင်းအသွာအလာတွေပိတ်မိကုန်သည်တို့ရာတွင်စူပူအကျန်းဖက်ခြင်းဆို၍ဘာမျှမရှိမော်တော်ကားဖြင့်လာသူများကကားများကိုရက်၍တော့ပိတ်ဖြစ်ခဲ့ကဆန္ဒပြသူများနှင့်အတူလိုက်လာကြသည်ထို့နောက်ဆိုင်ပိုင်ရှင်များအလုတ်သမားများပါရောက်လာသည်ဖြင့်လူအုပ်ကြီးသည်ကြီးသည့်ထက်ကြီးလာသည်ပရင်းပေါက်တိုင်းဝရဏတိုင်းကလူများကရက်၍အားပေးထောက်ခံကြသည်လက်များကိုမြှောက်ပြကြသည်မျက်လှည့်ပြလိုက်သည်နှင့်ဘူဒါပက်စ်မြို့ကြီးသည်ချက်ချင်းပင်အနီရောင်အဖြူရောင်နှင့်အစိမ်းရောင်တို့လွှမ်းနေသောကွင်းပြင်ကြီးဖြစ်သွားသည်ဘေးမှကြည့်နေသူများကသုံးရောင်ချဲအလံများဖဲချိုများကိုမြောက်ပြကြသည်တချို့ကသုံးရောင်ချဲစက်ကူအလံများလှုပ်ကြသည်ကျောင်းသားများသည်ဂျိုးဆက်ဗိန်ပန်းချံကြီးထဲသို့ကြွေဝင်လိုက်ကြ၏ပန်းချံအလဲကောင်တွင်ရှိသည့်ကြောက်ရွံ့ကြီးမှလည်းသုံးရောင်ချဲဟန်ဂေရီအလံဖုံးအုပ်ထားသည်ကိုတွေ့ကြရသည်ကျောက်ရုပ်ကြီးတွင်ရှိသည့်ဆိုဖီယာတစိတ်ကြီးကိုခွာပြစ်လိုက်ကြလေပြီ။နေဝင်ကနီးတွင်ကျောင်းသားများကပင်လွတ်တော်အဆောက်အုံရှိသူချီတက်ဆန္ဒပြကြသည်။အချို့ကဘူဒါပက်စ်မြို့လယ်ကောင်တွင်ရှိသည့်စတာလင်၏ကျေးရုပ်ကြီးကိုတွား၍ဖြိုရန်ပြောကြသည်။ကျော့ကဲလာနှင့်အနီကိုတို့သည်လက်ချင်းတွဲကသူတို့အားတည်ဆောင်သွားသည့်လူစည်းကြောင်းဤထဲမှနေ၍မြို့လယ်ကောင်လွတ်တော်အဆောက်အုံရှိသူမျောပါသွားကြသည်။အစိုးရကဘာလုပ်မယ်ထင်သလဲ။ဟုတ်ကြော်ကဲလာကအနီကုတ်ကိုမိသည်နှုတ်ထွက်သွားရမှာပေါ့လွတ်တော်ရှိရင်စုယုံမိသောလူအုပ်ကြီးမှကြောက်စရာကောင်းလောက်အောင်များပြားသည်ထောင်ရာပေါင်းများစွာရှိလိမ့်မည်တန်းချီ၍ပင်ရှိလိမ့်မည်သူတို့သည်ဂေါတပုံစံဖြင့်ဆောက်လုပ်ထားသည့်ကြီးကျယ်သောအစိုးရအဆောက်အုံကြီးကိုဝိုင်းထားကြသည်သူတို့အားလုံးကလွန်ခဲ့သည့်3နှစ်ကရုရှားတို့ကဖျောက်ချခဲ့သောအမရီနတ်အစိုးရကိုပြန်၍ဖွဲ့စည်းပေးရန်တောင်းဆိုကြသည်အရာအားလုံးသည်ညဖြစ်လာကလေသည်အေးစိမ့်စာပြုလာ၏တို့ရာတွင်လူထုသည်သတင်းစာများစာရွက်စာတမ်းများကိုမိရှုကမိတုပ်အဖြစ်လောက်ပြီးဆက်လက်ဆန္ဒပြသည်
Tozen Mamio Lime, Cabin Bain Baba Daranta Kudi, Lodo Asao, Lada Zan Waranarin Boladi. She yawn di Lumyasima, O Jeje Adamia Bolaga, now bindo yawdine, Adanji di Kene Adanji Pidadi. Emery Natch, Emery Natch, who ojadi. ပြုတ်ကြသွားခဲ့သောခေါင်းဆောင် Amuda the Tingo Sony Babago. Did the Chagamo, Parami Pina Shinoga da Tanai the Aquataqua. The Chen Sound the Ne, Emery Nash the Bola Rongalo, Yote Yapiaque Dadi. Lutuji the Adeshian Lanzapien, Luzu Quelidi. Tony Nyarin, Bamia, Jang Le Shimi Mahojang, Dudo Bagarinia, Yaduru Dini Jadi. A Nezo, Ludo Asa on Shirino, Bamia Pinni Maho. Chokelani and Nigorodi, Takadu Batu Piana Kejadi. Landaway a yardwin, the Nadam Yago Jaya lady. Chokelaga and Nigogo, Leswe lady. Dudo Neyadi, Piara Yeda Lamasito Pila Kejadi. O Kerigo, Mangu Gueja on Townsit Hadi. Lamadi the Shoutwin, Lure Lure. Sailo Shalia, Sogalia, Tailan Chayonia. Piara Benjanedo, Dudo Neyao Yadwadi Akari. လေတဲ့တွင်မျက်ရည်ယိုဖုံးငွေရှိနေသေးသည်အနီကိုကလက်ကင်ဘဝတစ်ထဲကိုထုတ်ပြီးမျက်နာကိုအုပ်သည်ကြောကဲလာ၏မျက်နာမှာပူထူ၍လာလေပြီတွေ့ယူတွေ့တမ်းဖြစ်နေသည့်ចောင်းသူတယောက်ကလှဝက်ပလိတ်တို့ကအကာအကွယ်မဲ့သောလူများကိုအဆုလိုက်အပြုံလိုက်တက်ဖြတ်နေကြចောင်းဖြင့်អော်ပြောသည် ကျော်ကဲလာကအနီကိုဤလက်ကိုဆွဲကရှေ့သူပြေးလာခဲ့သည်တပြားလောက်ရောက်ခါနီးတွင်သူတို့နှစ်ယောက်သည်ညင်လိုက်ရသည့်မြင်ကွင်းကြောင့်လမ်းဖြန်ကရက်သွားကြသည်လှဝက်ပလိတ်အရာရှိတယောက်၏အလောင်းသည်သူတို့အထက်တက်ကြိုးပေါ်တွင်စောက်ထိုးဆဲလျက်အနီကိုသည်တုံသွား၏အနီကိုတို့အကျဉ်းသားတွေကိုတက်ပစ်ခဲ့တာဒီကောင်နေပေါ့အနီကိုကခက်တူတူပြောသည်နောက်လမ်းထိပ်တစ်ခုသို့အရောက်တွင်အလောင်းနှလောင်းကိုထက်တွေ့ရပြန်သ
La la, go aim bien bo me. Choke la ga pyodi. Below le kang zangji. A pam kaya di bego. Manangana y tolu bi. A pay di radio a needy and tiny di. Tujia di ma in a konkan lia. Kanama yam chilia. Nyamang e mari gaga. Tu tam ji laga. Tu a go choke lago si chodi. Gugu ye. Bula yara. Train regale solo. Gugu miat gugu pit the lasso bi. Tay tay net. Gola hala rego. My yon zaman at the me ye. A pier pier a mango. Really you got jinya bi dabi be. A pig up yodi. Jinya dabi la pipi. Really you got barrele. Joke laga added the yon midi. Passing now like the ye. Taja mugli the coop pit dead it. Jerry ga. Jintans are nain like dead it. No, neither mao. Mingago, Danya long babe down near Ali. Joga, do a penny, menacing and galantine, went I like thee. To now she do doga, cut yum yum yodi. Emery Nashe, Mingungo, Dwana town near. Min juni the la. Nasha, pagam, mam ho dog, ugua. A piga dam ho bubiore. Ludo shima, do Mingungo, la da town, luri, town down she day. So no do go, comes on a pit gentimelo. Hey, nga kong ma zibin bian bao chen bao me. Tu gu din lo mi ya rao bu. Tu gu kong zang din jin ne a yu li re ma. Min le ba da gu. Dabi me jin na ru ga rao. Tu ma da ghe su shi li kong zang lo yu sa re li. Pipi, jin na le a chen mi. Yu le a do a ya di ra be. Cho ke la ga tu a khan si tu dwa yin piyo di. Nao to na yi cha di a ka re. Tu nya ma ma ri ga ga tu gu lo no ni di. Gugu, taba o, nash gu wun yi jau a pia yu lai bi, really yu ga a ku rin ji nya doare. Cho ke la di, bin ban nuan ne ni do kena gugu, a nai nai te ga e ya ma a yu ta di. Tu a pe mian na gu tu ji jin di, cho ke la di,
အင်ဂျီကျဲဒီကိုပင်ပြီးအောင်မတက်နိုင်ပဲအဲခန်းထဲသို့ထွက်လာခဲ့သည်အဖိုးကြီးမှာရေဒီယိုအနားတွင်ခေဆော်ထားသည့်နယ်မလုံမရှက်ထိုင်လျက်သူ့ဘေးပတ်ပတ်လဲတွင်စီကရက်တိုရီပြည့်နေသောပြခန်းခွက်များကိုတွေ့ရသည်မာရီကာကသူ့ကိုနှုတ်မပါသည့်ကော်ဖီကျန်းတစ်ခွက်လှမ်းပေးစဉ်ကြော့ကဲလာကပင်းနယ်လဲဖိဖေးဟုမေးသည်သူ့အဖေသည်သူ့ကိုမော့ကြည့်ကာ ငါကနတ်ကိုစန့်ကျင်တဲ့စကားမျိုးဘယ်တော့မှပြောဘူးလို့လေငါအထင်တော့သူမော့စကိုရဲ့ထောက်ခံချက်ကိုရသွားတယ်ထင်တာပဲသူကဆိုဗီယက်တပ်တွေဝင်ပါလို့ပြောတော့မော့စကိုကလည်းသဘောကျသွားမှာပေါ့ဖီဖီကလက်တွေမှမကြဘဲကိုဟုတ်ပြောကသူ့ညမမာရီကာဘက်ကိုလှည့်လိုက်ပြီအနီကိုတယ်လီဖုန်းဆက်ရင်တက်ကတူဘက်ကိုထွက်သွားပြီလို့ပြောလိုက်ကြော်ကဲလာသည်အပေါ်အင်ဂျီတထဲကိုပခုံးပေါ်ကောက်တင်ပြီးနောက်ကျောင်းသူခ
င်မပြုတ်ခဲ့မိသည်နည်းဟုကြော့ကဲလာတွေးမိသည်။အဖေကိုနှုတ်ဆက်ရမလို့အဖေကတာပေါင်းညာစာတာယာစီအဖေကိုသူစိတ်ဆိုးသည်တို့ရာတွင်သူချစ်သည့်ညမလေးမာရီကကိုတော့နှုတ်ဆက်ခဲ့ဖို့ကောင်းသည်တို့ရာတွင်နှောက်မဆက်ဖြစ်ခဲ့တက္ကသိုလ်ကြီးတစ်ခုလုံးသည်ကောလာဟာလာပေါင်းစုံတို့ဗဟုပြုရာမုံတိုင်းကြီးဖြစ်နေသည်ရေဒီယိုမှကြေညာချက်တစ်ခုလွှင့်သွားတိုင်းလူများသည်ကြော်ညာမောင်းခတ်သူများလို့ဟိုမှဒီမှတွာလာနေကြသည်တမရအိုက်စင်ဟန်ဝါကအမေရိကန်ပြည်သူတို့ရဲ့နှလုံးသားဟာဟန်ဂေရီပြည်သူတွေရဲ့ရင်ထဲမှာရောက်ပြီးဟူသောစကားကိုကြားရသည့်အခါတွင်ပင်ပန်းနွမ်းနယ်သောចောင်းသားများသည်လမ်းဆန်းလာကြသည်သူတို့သည်ကဘာကြီးကသူတို့ကိုစောင့်ကြည့်နေသည်ဆိုသည့်တချင်းကိုတံပြိုင်ဆိုကြသည်အင်ကာနေ့တွင်ဝင်းကြီးချုပ်နာရှ်ကဆိုဗီယက်စစ်တပ်များစတင်ရုတ်သိမ်းနေပြီဖြစ်ကြောင်းကြေညာသည့်အခါတွင်သူတို့ပျော်ရွှင်မှုသည်အထွတ်အထိပ်သို့ရောက်တော်သည်ကျော်ကဲလာသည်လူတွေကိုတိုးတိုက်ခါထိုတရင်ကိုပြောရန်အနီကို၏အဆောင်သို့ပြေးလာခဲ့သည်နိုဝင်ဘာလ၁ရက်နေ့မနက်စောစောတွင်ကျော်ကဲလာသည်သူနှင့်ဥပရေတန်းတပ်ဖက်ဂီဇာကခက်ကြမ်းကြမ်းလှုပ်နှိုးသဖြင့်အိယာမှနိုးလာသည်ဟိတ်ကောင်ဘာလဲကွကြည်လိုက်သည့်အခါတွင်ထူးဆန်းနေသည့်မြင်ကွင်းတစ်ခုကိုသူမြင်ရသည်ပိမ့်ပိမ့်ပါပါဂီဇာသည်စက်ကတ်ထဲကလူပြတ်လို့ခက်ဝဝကြီးဖြစ်နေသည်ဟိတ်ကောင်နင်ဘာဖြစ်နေရလဲငါဖြစ်တာမဟုတ်ဘူးနင်ဖြစ်နေတာငါမှရှိသမျှအဝယ်အစားတွေအကုန်လုံးထောက်ဝယ်ထားတယ်ငါဝတ်နိုင်သမျှတော့အကုန်ဝတ်တာပဲငါအခုဗီယန်နာကိုသွားတော့မလို့နင်ယူနေလားရုရှားတပ်တွေပြန်ဆုတ်သွားပြီမဟုတ်လားဆော့ဆော့ကရင်ရေဒီယိုကကြီးညာသွားတယ်ကြားပါတယ်ဒါပေမဲ့နယ်စပ်မြို့ကလေးမှာရှိတဲ့ငါညီဝမ်ခွဲတယောက်ကခုလေတင်တယ်လီဖုန်းဆက်တယ်ရုရှားတင်ကားတွေနယ်စပ်မှာပြန်စုနေကြတယ်တဲ့ဟန်ဂေရီတဲကိုနောက်တစ်ခါဝင်အောင်မလို့တဲ့နင့်တရင်ကတေချာရဲ့လားဘာလဲနင်ကစောင့်နေရစ်ခဲ့ပြီးတေချာအောင်ကြည့်အောင်မလို့လားကြော်ကဲလာသည်ခဏမျှတွေ့နေ၏တို့ရာတွင်ချက်ချင်းဆုံးဖြတ်လိုက်သည်ငါအနီကိုနဲ့ခဏတွေ့ခြင်းနဲ့တွေ့တွေ့မြန်မြန်လုံနော်အနီကိုကတိတ်လက်မခံခြင်းရုရှားတင်ကားတွေပြန်ဝင်မယ်ဆိုတာတေချာလို့လားကြော်ကဲလာစိတ်မရှိခြင်းတေချာလို့ပြောတာပေါ့ဒီမှာကိုပြောမယ်ကိုတို့ဟန်ဂေရီတွေလွတ်လပ်ရေးရသွားရင်ချက်တွေပိုလန်လူမျိုးတွေကလည်းနောက်ကလိုက်လာကြတော့မှာဒီလိုဖြစ်သွားရင်ရုရှားအင်ပါယာကြီးဝုန်းခနဲ့ပြိုကျသွားမှာမဟုတ်လားအနီကိုဤမျက်နာသည်ဖျော့တော်သွားသည်သူဆုံးဖြတ်ရမည်ဆုံးဖြတ်ချက်ကြီးသည်ပေါ့ပေါ့တန်တန်မဟုတ်တေရေးရှင်ရေးကိစ္စကိုဆုံးဖြတ်ရတော့မည်အမေရှိသေးတယ်အမေကိုဘယ်လိုလုပ်ထားခဲ့လို့ဖြစ်မလဲအနီကိုမရှိရင်အမေဒုက္ခရောက်မှာပေါ့နောက်တော့သူ့ဘာသာသူဖြစ်သွားမှာပေါ့ကျော်ကဲလာကခန်းစားချက်မရှိတယ်လို့ပြောသည်သူသည်အနီကိုဤခါကိုဖတ်ထားလိုက်အနီကိုကရှိုက်ငုံနေသည်အမေကိုတော့တွေးခဲ့ပြရစီဩတွေးစီရင်မမြန်တွေးလေသူတို့သည်ခြေချင်းလျှောက်လာခဲ့ကြသည်ကျော်ကဲလာရဲ့အနီကိုရဲ့သူတို့ကိုပေါ်တွင်ပါသည့်အဝယ်အစားဖြင့်ပင်လာခဲ့ကြခြင်းဖြစ်သည်ဂီဇာကမူသူတွင်ရှိသည့်အဝယ်အစားတွေကိုအကုန်ထပ်ဝယ်လာသည်သူတို့သည်မြို့စုံသို့ရောက်လာခဲ့ကြသည်မြို့စုံကတယ်လီဖုန်းရုံကလေးတစ်ခုကိုတွေ့သည့်အခါကျော်ကဲလာကသူညမမာရီကကိုစကားပြောခြင်းသည်ဘသူမှအကြွေပါသည်လေအနီကိုကအကြွေပြားတစ်ပြားကိုသူ့လက်ထဲသို့ထည့်လိုက်သည်ကိုကိုဘယ်ရောက်နေသလဲဟင်ဖေဖေစိတ်ပူနေတယ်ကိုကိုမှအချိန်သိမ့်မရှိဘူးဒီတော့ထိုစဉ်ဂီဇာဤကောင်းသည်တယ်လီဖုန်းရုံထဲသို့တိုးဝင်လာသည်
Neza go jobby, Tapago yawdaja, Lure siga, Yare a tebia zago wadigo, VOE ga luni de lup yola. Duga do do biadi, Joga laga gang yin yae. Dimanyamali, Gogo go megone dimamene, VOE go natanji, Dagelo eriga. Pyodem a pyodin chain sani di. Eriga, gang ma quelon dabi lo lun lo shin ye, Gogo chucha mamma sore a tebe. Gogo. Pari Bioni Ale, Yamali Namalebu, Gugu Adangale, a tater lamp chinid at Damio. How de? Do they answer down with her? Jokela telephongo say like thee, Nama Bioro. Jo appear Gaysago, Palo Sinsadale, Jo Tribire Sura Dia, do my better namashina mula. Anigo ga midi. Dima Anigo, go a piga, Shisaga lela and Nanga Yidama. Be Mashi Ambaloni Yame Sura do dee. ပါမမဖြစ်ဘူးစိတ်ချသူ့အဖေသည်သူ့ကလေးဘဝတုန်းကသူ့ကိုတိုက်ရှောက်လုံးလစ်လျူပြုခဲ့သည်ယခုသူ့အလဲကြတော့လဲသူ့ကိုဘာငှက်ွက်စရာလူသေးသည်နည်းဟုသူတွေးသည်သူတို့သည်တိတ်ဆိတ်စွာရှောက်လာခဲ့ကြသည်လမ်းတွင်ထရက်ကားအိုကြီးတစ်စီးတစ်လေးကိုသာတွေ့ရသည်ကားကြီးများမှာနေဆက်စီတို့သွားနေကြသည်တစ်ခါတရံတွင်ကီလိုမီတာအနည်းငယ်ခန့်အထိကားကြောင့်တွေ့သည်ဖြင့်စီးနိုင်ခဲ့ကြသည် သူတို့ဘယ်သွားကြမည်ဘာကြောင့်သွားသည်ဆိုသည်ကိုဒရိုက်ဘာများကလည်းမမေးနေဆက်မြို့ကလေးတို့ရောက်သည့်အခါတွင်တကောင်ရောက်လို့နီးနေပြီကဲဘလို့လုပ်မလဲအပြင်မှာအိတ်လူတော်မဖြစ်ဘူးတိတ်အေးတယ်စာရင်တော့ကို့မှာပတ်စံနည်းနည်းပါတယ်ချော်ကဲလာကကီစာကိုမေးသည်အနီကို့မှာတော့တိတ်မပါဘူးနည်းနည်းပဲပါတယ်ကီစာကပြောင်းသည်ဒါရီကို့တာဝန်ထားစမ်းမှာနောက်ထပ်တနားရီလောက်ရှောက်နိုင်သေးလားဟုတ်မှာ နွေနွေထွေထွေတဲသည်ရှိမယ်ဆိုရင်တော့ရှောက်လို့ရပါတယ်ကြော်ကဲလာကပြောသည်အနီကိုကကောင်းငင်၏အင်းနက်စီမှာကိုဘက်ရဲ့မိဘတွေရှိတယ်ဒီကဆိုရင်10ကီလိုမီတာလောက်ဝေးမှာပေါ့သူလဲကိုရိုးနဲ့အတူလိုက်လာဖို့ပဲသူ့မိဘတွေကလည်းသူ့ကိုမျှော်လာရော်မယ်အနီကိုကအမော်တကောပြောသည်ဟင်လွန်ခဲ့တဲ့နှစ်ညတုန်းကစာနာပြပွဲမှာတနတ်မှန်လို့တည်သွားပြီဆိုတာသူ့အိမ်ကမသိသေးဘူးလားမသိသေးဘူး ပြောလို့ပဲဖြစ်မလဲ။ကီစာကပြောသည်။ကီစာသည်အင်းနက်စီသွားသည့်လမ်းအတိုင်းရှေ့မှထွက်သွားသည်။နာယီဝက်ခံကြသည့်အခါတွင်သူတို့သည်လက်ရောင်မုံမုံဖြာနေသည့်ကားလမ်းပေါ်တွင်သွားနေကြသည်။မနက်အစောကြီးကလေးကထွက်လာခဲ့ကြသဖြင့်ပင်မန်းကစကားကိုပင်ကောင်းကောင်းမပြောနိုင်တော့။မနက်ဖြန်ဆိုရင်နေဆက်ကိုကြော်လူကောင်းနေနေပဲ။ဥပုံနေမဟုတ်လား။လမ်းမှာလူတွေများမှာပဲ။ဖျားကိုသွားကြမယ်မဟုတ်လား။